တနည်းတကျတော့ပြန်မှာသူဒီရှင်းနေဦးမသိဘူးဆိုရှင်တက်ကပြက်လိုက်မယ်လို့တော့ကျွန်တော်တို့ကရှင်းပြောချင်အများစုဆွေးနွေးကြတယ်လက်ရှိစစ်ကောင်းတော်တွေရဲ့လိုရက်ကိုမကြိုက်ကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေတက်ထဲမှာတဖြည်းဖြည်းများပြားလာသလိုတောင်ဝင်ထမ်းဆောင်ဆဲစစ်ကောင်စီတပ်ဖွဲ့ဝင်တွေဆိုရင်လည်းမိသားစုနဲ့မိတ်ဆွေအပေါင်းအသင်းတွေရဲ့ဖယ်ကျင်ခံရတာတွေတဖြည်းဖြည်းပိုများလာတယ်လို့မကြခင်ကမှစစ်ကောင်စီတပ်ကိုစွန့်ခွာလာတဲ့လေတပ်အရာရှိတဦးကပြောလိုက်ပါတယ်ဒီပုံစံအတိုင်းဆက်သွားရင်တနည်းနည်းအတွင်းမှာတေချာပေါက်တက်ပြက်လိမ့်မယ်လို့တော့တက်ထဲကအရာရှိတွေကြားတဲ့တီတို့ပြောဆိုလာကြတယ်လို့လေတပ်မှ18နှစ်ကြာတောင်းဝင်ထမ်းခဲ့တဲ့ဗိုလ်ကြီးစေသူအောင်ကပြောပါတယ်အဲ့ဒီအကြောင်းအရာတွေအပါအဝင်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုအကြောင်းတွေလေရင်တွေရဲ့ကြံ့ခိုင်မှုကိုတော့ပုံမှန်မစစ်ဆေးနိုင်တော့တဲ့အခြေအနေတွေနဲ့တက်တွင်နောက်ဆုံးခြေနေတွေနဲ့ပတ်သက်ပြီးတိုက်ခိုက်ရေးရဟတ်ရဲ့ MI35 ရဲ့လေတရဲတူဖြစ်သူဗိုလ်ကြီးစေသူအောင်ကိုမြန်မာနောင်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာမင်္ဂလာပါဗိုလ်ကြီးဟုတ်မင်္ဂလာပါခင်ဗျာဟုတ်ပထမဆုံးအနေနဲ့ဗိုလ်ကြီးကြောင်းစပြီးတော့မိတ်ဆက်ပေးပါဦးခင်ဗျာ4304ဗိုလ်ကြီးစေသူအောင်ပါခင်ဗျာကျွန်တော်ကတော့ MI 45ကင်ထောက်လေရင်အုပ်မှာအုပ်လေတဲရင်ကျွန်တော်တောင်းမထမ်းဆောင်ပါတယ်ခင်ဗျာဟုတ်အဲနောက်ကျွန်တော်ရဲ့ဒီမွေးရမြေကတော့ကျွန်တော်ကခင်ဦးမြို့နယ်တာပါခင်ဗျာဟုတ်ဟုတ်ကဲ့ဘူကြီးအဲ့ဘူကြီးတောင်းဝင်ထမ်းဆောင်ခဲ့တဲ့ကင်းထောက်လေရင်အုပ်ရဲ့သဘောတရားကိုရှင်းပြပေးပါလားခင်ဗျာသူကဘာတွေလုပ်ရတာလဲဟုတ်ကဲ့ခင်ဗျာဟုတ်အဲကင်းထောက်လေရင်အုပ်ဆိုတာကတော့ဒါကတော့သူတို့ဒီအဲဒီအုပ်ရဲ့တက်တရဲ့ဒီသဘောတရားရပေးထားတာခင်ဗျာဟုတ်တကယ်တမ်းကျတော့ကျွန်တော်တို့ရဲ့အုပ်က MI35P ပေါ့နော်ခုလက်ရှိကျွန်တော်ဒီစစ်စင်ကြီးတွေမှာသုံးနေတဲ့ကျွန်တော်တို့ MI35 တိုက်ခိုက်ရေးရဟတ်ရပါခင်ဗျာဟုတ်လက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့ဒီစစ်ပွဲတော်တော်များများမှာကျွန်တော်ဒီ MI35 တိုက်ခိုက်လေးရဟင်းနဲ့ကျွန်တော်တိုက်ခိုက်နေရရှိပါတယ်။လက်ရှိလည်းကျွန်တော်တို့ခုလက်ရှိဆိုလို့ရှိရင်ဒီဟိုမုံရွာနောက်ပြီးလို့ရှိရင်ခုမော်ဒမြိုင်နောက်ပြီးလို့ရှိရင်ခုဒီဘက်မှာဆိုလို့ရှိရင်ဒီမိုးပြဲပေါ့နော်။အဲ့ဒီတိုက်ပွဲတွေမှာဆိုလို့ရှိရင်ဒီ MI35 ရဟင်းကတိုက်ခိုက်နေပါတယ်ခင်ဗျာ။ဟုတ်ကဲ့ဘိုးကြီးအဲ့ဒီလေကြောင်းတိုက်ခိုက်မှုတွေအကြောင်းဟိုရှင်းပြပေးပါလားခင်ဗျာဒီလေကြောင်းတိုက်ခိုက်မှုတွေလို့ဖို့တက်ထဲမှာဘယ်သူတွေကအဓိက comment ပေးလဲပေါ့လေအဓိကတော့ဒီအဲ့ဘယ်လိုပြောမလဲဆိုဒီ area comment ပေါ့နော် area comment ဆိုဥပမာတိုင်းမူလဲဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်လို့ရှင်ကစားတာမူလဲဖြစ်ခြင်းဖြစ်မှာပေါ့သူတို့ကနေပြောမှာအဓိကတော့သူတို့တောင်းတာကအခြေအောက်ကခြေတင်တရင်မှုတွေတောင်းတာကတော့တိုင်းမူဒါမှမဟုတ်လို့ရှင်ကစားတာမူကိုသူကလှမ်းတောင်းတာပေါ့လှမ်းတောင်းတဲ့ချိန်ကျလို့ရှင်ကျွန်တော်တို့ကစားတာမူတိုင်းမူကနေမှာကျွန်တော်တို့ဒီလင်းရင်တွေကို stand by လောက်ခိုင်းတာပေါ့အစတပိုင်းလောက်ခိုင်းနေနောက်ပြီးရင်ဒီဖိုက်တာတွေကိုကျတော့ကကလေးနဲ့တိုင်းရိုက်ချိန်ပြီးသွားတာဆိုတော့ဖိုက်တာတွေကိုကျတော့ကကလေးကနေမှတဆင့်ပဲဘဲဘဲမြေပုံမြင့်ပဲပုံမျိုးမျိုးကိုသူကလောက်ပါဆိုမှသူကဟိုဒီဘဲနေရဘဲနေရမှာဘာဖြစ်နေတယ်အဲ့လိုမျိုးသူကတော့ခေါ်နေပြီးအဲ့ကိုသွားရမယ်သွားရမယ်ဆိုကျွန်တော်ကဘာလုပ်ရလဲဆိုတော့အဲ့ချိန်မှာအဲဒီနေရင်နဲ့ပတ်သက်ပြီးကျွန်တော် distance တွေတွက်တယ်နောက်ပြီးရှင်တိုက်ပွဲမှာကျွန်တော်တို့ဘက်တဲကိုဘယ်လိုဝင်လဲပေါ့နော်အဒီလေလေချောင်းပစ်ကူကိုဘယ်လိုပေးမလဲဆိုတာကိုတော့ကျွန်တော်တို့ဒီကျွန်တော်တို့ကြံနေယူတာပေါ့ယူပြီးသွားပြီဆိုတော့ねကျွန်တော်ကဘာလုပ်လဲဆိုတော့အဲ့အကြောင်းအရာကိုပဲကျွန်တော်ကကလေးကိုပြန်ပြီးတော့မှဒရင်လမ်းပို့လိုက်တယ်ကျွန်တော်တက်တော့မယ်အဲ့လိုမျိုးပို့တက်တော့မယ်ဆိုကျွန်တော်တို့ကဒီအဲ့လေထဲမှာဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော် channel တွေရှိတာပေါ့အဲ့ channel တွေထဲမှာကျွန်တော်တို့ကကလေးရှိမယ်နောက်ပြီးလို့ရှိရင်ဒီ time ရှိမယ်ကျွန်တော်တို့ရှိမယ်အဲနောက်ပြီးလို့ရှိရင်အောက်ကခြေနေတမှုကတော့ငါးမိုင်အတွင်းမှာမိတာပေါ့ကျွန်တဲ့လေရင်တွေအကုန်လုံးကတော့အဲ့ channel တခုမှဒီလေရင်နဲ့အကုန်လုံးဆက်သွယ်ထားတာပေါ့ပြီးလို့ရှိရင်ဒီ command ကိုတော့အဲဒီအဲ့ခုနက time ကပဲအဓိကပေးတာပေါ့ကွယ် area command area commander အားပဲအဓိကပေးတာဘိုးကြီးဒါဆိုရင်တကယ်တကယ်ဒီလေကြောင်းကနေပြီးတော့ဒီဘုံကျဲတာတွေပစ်တာတွေပေါ့လေပစ်မှတ်ကိုထိအောင်ပစ်ဖို့ကဒါမြေပြင်ရတက်တည်နေတိုက်ရိုက်ချိတ်ဆက်ထားရတဲ့သဘောမျိုးလားခင်ဗျာအဓိကတော့ကြီးတက်ကအဓိကပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်ကြီးတက်ကိုဒီလေရင်တွေကအဲ support လုပ်ပေးရတာဖြစ်ပါတယ် support လုပ်တယ်ဆိုတာသူရပစ်ကူပေးတာပေါ့နော်ဟုတ်အဲပစ်ကူပေးရတဲ့တာဝန်ကိုယူတယ်အဲ့အတွက်ကျွန်တော်တို့ကဒီခြေရင်ကတရေမှုတွေနဲ့ဆိုရှင်ကျွန်တော်တို့ကဆက်သွယ်လို့ရအောင်ကျွန်တော်တို့ကဒီ air ban တွေပေါ့လေရင်နဲ့ဆက်သွယ်တဲ့ air ban တွေအကုန်လုံးကိုခြေရင်တရေမှုတွေအများစုဒီမှာအကုန်တရေနေမှာအကုန်ချထားပေးပါတယ်ခင်ဗျာအဲ air ban တွေကဒီလေရင်နဲ့အကွာဝေးငါးမိုင်အတွင်းမှာဆိုအဲ့ air ban တွေမိမိပြီဆိုရညာလို့ရှင်လေရင်နဲ့ဒီတရေအောက်ကတိုက်နေတဲ့တရေမှုတွေနဲ့ဆိုတာဒါရိုက်ဆက်သွယ်လို့ရတယ်ရပြီဆိုရရှင်ကြလို့ရှင်အထက်ကပေးလိုက်တဲ့တက်ခက်ရေအပြုရှင်အောက်ကနေမှဆက်သွေလို့ရတဲ့အချိန်မှာသူတို့ပြည်တက်ကတ်ရေပေါ့အဲ့တက်ကတ်နှစ်ခုမှာအဲ့တက်ကတ်နှစ်ခုကတစ်ခါတည်းကြက်နေတူရဲတစ်ခါတည်းကြက်နေမတူဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ဒီခြေလင်တရင်မှုတွေကအဓိကသူတို့ကဘတ်တယ်ဆိုင်နေတာဖြစ်တဲ့သူတို့ရဲ့အဓိကသူတို့ကပဲတိတာအဲ့ဒါ။အဲ့အချိန်မှာကျွန်တော်တို့ကဒီအပေါ်ကနေပြီးတော့မှအဲဒီ30 mm ကန်နော်ပေါ့နော်။
စက်အမြောက်ပေါ့အဲသူကဘာပါလဲဆိုတော့သူက tracer ပါတယ်ဗျအဲ tracer ဆိုတာဘယ်လိုလဲဆိုပစ်လိုက်ပြီဆိုရင်သူကဒီမိကြည်တန်းလိုမျိုးခြေတန်းလေးပြီးသွားတယ်ပြီးသွားတဲ့အချိန်မှာသူအောက်ကိုထောက်တဲ့ဟာကိုမြင်ရတယ်အဲ့လိုမြင်ရတဲ့အချိန်မှာအောက်ကခြေရင်းတည်မှုကနေပြီးမှအဲသူခေါင်းတည်ထားပြီးပြစ်တဲ့ကြည်ဟာဘယ်နေရာကိုကျနေလဲဆိုတာသူကတွေ့နေရတွေ့နေရတဲ့အချိန်ကြလို့ရှင်သူကဘာလုပ်လဲဆိုတော့အဲ့အချိန်ကြလို့ရှင်အဲဘယ်နေရာကိုပြောင်းပြစ်ပါဘယ်နေရာကိုပြောင်းပြစ်ပါဆိုမှသူကအဲ့လှမ်းပြီး command ပေးတာပေါ့နော်အဲ့လို command လှမ်းပေးတဲ့ဟာပေါ်မှာမူတည်ပြီးတော့မှအပေါ်ကနေပြီးတော့မှပြစ်တာပေါ့အဓိကတော့အောက်ကလူတွေတော့အပေါ်ကနေပြစ်တာဆိုတော့ speed ကလည်းအရင်မြန်တယ်နောက်ပြီးလို့ရှင် height ကလည်းရှိတဲ့အချိန်တွေကိုဘယ်မဲ့တိတိကျကျမြင်ရဖို့ဆိုတော့မလွယ်ပါဘူးနိုးကိုယ်တိုင်လည်းအဲ့ဒါဒီအစီအတင်မှာလှုပ်လာတဲ့အချိန်မှာအဲ့ဒါကိုယ်တိုင်လည်းအောက်ကလူတွေ့ရတယ်ဆိုတာအဲမရှိတော့ရှားတယ်ဘယ်အခုဒီအဲရဟန်းရင်တွေလေးရင်တွေနဲ့ဘုံတွေကျဲနေတာလေဘာဘုံမျိုးစားတွေအဓိကတော့လဲပြည်ကျွန်တော်တို့ဒီများတော့ဖြစ်ဆိုတော့ပေါင်900ဘုံတွေသုံးမယ်နောက်ပြီးရှင်ကျွန်တော်တို့ဒီ K8 တွေပါဆို cluster ဘုံဒီပေါင်တရာ cluster 4လုံးခွဲလေးတွေပေါ့အဲ့လိုမျိုးလေးတွေသုံးတာပေါ့အဲဒီဘုံတွေကတော့ဘယ်လိုပြောမလဲဆိုဟိုတိကျမှုကတော့တိတ်မလွယ်ဘူးပေါ့နော်အဲ့ကောင်တွေကဘာဖြစ်လို့လဲဆိုတော့ခုနကအခုကျွန်တော်ပြောလို့ပဲspin เนี่ยลูกเนี่ยเซนส์เนี่ยฉะไปဖြစ်တဲ့အတွက်ကျွန်တော်တို့တိတိကျကျဘူးတော့မလို့ပေါ့ဟောအဲဒီကအခုနောက်ပိုင်းမှာစိတ်မကောင်းကြတွေ့ရတာကအဲ့လိုမျိုးကျဲချလိုက်တဲ့အချိန်မှာဒီ civilian တွေပေါ့ကျွန်တော်တို့ဒီ public ပြည်သူလူထုတွေကျွန်တော်တို့ထိကြတာပေါ့ထိကြတဲ့အချိန်ကြီးကကျွန်တော်စိတ်မကောင်းဘူးပေါ့ဒီကျွန်တော်တို့ဒီပိုင်းတော်တွေအနေနဲ့လဲရှင်းပြလို့ရှင်အောက်ကသူလည်းမြင်ရတာလည်းမဟုတ်ဘူးပေါ့ဒါမဲ့ฉะတယ်ပေါ့ကိုလုတတ်တဲ့အလုပ်ဟာရှင်းပြလို့ကျွန်တော်ဟိုကိုကတော့ဒီအမိတ်မူပဲဘယ်လိုပြောမလဲဆိုဟိုဒီကိုရဲ့အထက်ကလူကြီးရဲ့အမိတ်ကိုလိုက်နာပြီးတော့มาလောက်တာပေါ့။ဒါပေမဲ့လေအခြားတစ်ဖက်မှာသွားပြီးတော့มาဟိုထိခိုက်ကြညာကြရအောင်။အဲ့တော့ကျွန်တော်တို့လေတဲ့ကပိုင်းလို့ဤစားကျွန်တော်တို့ဒီအဲပြည်သူလူလည်းတောင်းပါပါလေလို့ကျွန်တော်တို့ဟိုတကယ်လေ1လေ1နဲ့ပါကိစ္စနံပါတ်တန်ဟုတ်ဟုတ်ကဲ့ဘိုးကြီးအဲဒီလိုလေချောင်းတိုက်ခိုက်မှုတွေကိုဘယ်လိုကာကွယ်သင့်လဲခင်ဗျာ။ဒီလေချောင်းတန်ခံနေရတဲ့ပြည်သူတွေပြီးတော့ကာကွယ်ရေးတပ်ဖွဲ့တွေရောဘိုးကြီးနေနဲ့ဗာများအကြံပြုချင်တာရှိလဲ။ဘယ်လိုမှတော့ဂျန်တူရဲ့တည်င်းကိုအဓိကကိုကိုရဲ့ဂျန်တူရဲ့တည်င်းကိုတိတိကျကျသိဖို့လိုအပ်တယ်လို့ကျွန်တော်မြင်တယ်။အဲသူတို့ဒီတိဂျန်တူရဲ့တည်င်းကိုတိတိကျကျသိပြီးဆိုမှအာကိုကဘာလုပ်ရမလဲကိုကိုစီမှာရှိရတဲ့ကိုဘာလို့လို့ရင်အဆင်ပြေမလဲဆိုတော့ကျွန်တော်ကဆုံးဖြတ်ချက်ချရမှာ။အဲဖြစ်နိုင်လို့အကောင်းဆုံးကြံ့ညာကတော့ဗျာဖြစ်နိုင်လို့ရှင်လေးလာမယ်ကိုတိုက်တော့မယ်ခိုက်တော့မယ်ဆိုရှင်မှာကျင်းတူထားဖို့ကျင်းဝင်နဲ့တူထားဖို့ပြီးလို့ရှင်အဲကျင်းထဲမှာကျွန်တော်တို့ကဟိုထပ်ပြီးဖြစ်နိုင်လို့ရှင်ဒီအတွင်းထဲမှာအဲကျင်းရဲ့အတွင်းထဲမှာမလို့ပူဇာတော့ဟိုဘူရမဲ့ကိုဝင်ပြီးတော့မှအဲလိုနေနိုင်လို့ရှိရင်ပိုးဆင်ပြတော့အတူနိုင်လို့ရှိရင်အဲဒါဆိုတော့တို့တို့အများကြီးအဲစိတ်ဖြစ်တာစိတ်ဖြစ်တာပေါ်ဆိုဟိုလေနေဆိုတဲ့မျိုးကအကြာကြီးသူ့မှာအစီရေနောက်လို့ရှိရင်ဒေါက်ကတ်တွေတက်ရတာအကန့်တက်ရှိတယ်အဲ့တော့သူကအချိန်ပြည့်သူပြည့်နေတယ်မှာမဟုတ်ဘူးအဲ့ဒါမျိုးဆိုကိုသူပြည့်နေတဲ့ကာလတစ်ခုထဲမှာကိုကစိတ်ဖြစ်အောင်နေနိုင်မယ်ဆိုလို့ရှိရင်တို့တို့ကအများကြီးအေးဒီ program ရဲ့ဆိုဟိုအထောက်အကူဖြစ်လိမ့်မယ်လို့ကျွန်တော်ထင်တယ်ဗျဟုတ်ကဲ့ဘိုးကြီးလက်ရှိစစ်တပ်ကဒီလေရင်တွေရဲ့ကြံ့ခိုင်မှုအခြေအနေနဲ့ပတ်သက်လို့ရောဘိုးကြီးပါများပြောပြနိုင်မလဲကျွန်တော်လေရင်တွေမှာဆိုလို့ရှိရင်ကျွန်တော်ဒီအများကြီး DIVF ဆိုတာရှိရပါတော့အဲ DIVF ဆိုတော့ကျွန်တော် DIN ဆိုလို့ရှိရင် Daily Inspection ပေါ့ကျွန်တော်တို့ဒီနေ့တိုင်းနေ့တိုင်းကျွန်တော်တို့ဒီစစ်ရမယ့်နေရာတွေရှိတယ်အားတွေစစ်တယ်နောက်ဆိုလို့ရှိရင် BF ဆိုတာ Before Flight Inspection ပေါ့အဲကျွန်တော်တို့ဒီလေးမပြန်ခင်မှာစစ်တာမျိုးပေါ့အဲ့လိုမျိုးအဲ့လိုမျိုးကျွန်တော်တို့အဲ့လိုမျိုးနေနေလောက်ရတော့ဒါပေမဲ့ခုနောက်ပိုင်းမှာကျွန်တော်တို့တဖြည်းဖြည်းနဲ့ဒီလက်ရှိအခြေအနေမှာဆိုရှင်တို့အဲ့လိုမျိုးကောင်းကောင်းလုပ်နိုင်ဖို့တောင်မလွယ်ပါဘူးဘာလို့မလွယ်ရလဲဆိုတော့ဟိုတက်ရလုံခြုံရေးကိုလည်းတို့ဒီဒီလူတွေပဲလုပ်နေရတယ်တက်လုံခြုံရေးတွေလုပ်ရတယ်နောက်ပြီးချင်းခုသူအခုလည်းသိပြီသားဖြစ်မှာပါရဲယူနီဖောင်းနဲ့ဒီဟိုအိုးရီတော့ဆိုဒီမြို့တွေထဲမှာတွားပြီးတော့မှလုပ်ရတာရည်ရှိကြတာအချင်းစစ်တီနေကြတယ်အဲ့လိုမျိုးဆိုအဲ့လိုမျိုးတွေရန်နေရာလဲရှိရခြင်းညပေါ့တို့တွေအတွက်အဲ့လိုမျိုးလုတ်တွေတုံးလေးခုတော့လုတ်နေရတဲ့ခြင်းညပေါ့အဲ့ရဲ့အလုတ်တွေပြန်လုတ်ရတဲ့ခြင်းညပေါ့တို့အရန်ခက်ခင်လို့ထင်တယ်ဒါပေမဲ့အဲ့လိုမျိုးအဓိကအဲ့ဟာတွေကိုတားလီမလုတ်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီဒီသူ့လင်းနေရဲ့ဒီစွမ်းဆောင်ရည်စက်ခံရည်တွေကဆိုတော့တဖြည်းဖြည်းနဲ့ကျလာအခုနောက်ပိုင်းမှာအခုလိုမျိုးတွေဖြစ်လာတဲ့ခြင်းမှာတို့တွေကောင်းကောင်းမွန်မွန်လုတ်နိုင်ဖို့နောက်ပဲလေးနေရတဲ့စတိုက်တွေဒီမရှင်ကတခုချိန်မှာသူတို့အတွက်မရှင်ကအဓိကဖြစ်သွားပြီဆိုတဲ့ချိန်မှာဒီ SCP သူတွားပြီးတော့မှဒီကောင်းကောင်းမလုပ်နိုင်ဘူးဆိုတာလွယ်ရဲ့ကိစ္စတော့မဟုတ်ဘူးခင်ဗျာ
ဟုတ်ကဲ့ဒါမဲ့လည်းဒီလက်ရှိမှာအဲ့ဒီလေရင်တွေနဲ့ပဲစစ်ကောင်စီကချင်းကရစကိုင်းပေါ့နော်ဒီနေရာတွေကိုနေစင်တဲ့အမြောက်ကိုဒီကြောင်တိုက်ခိုက်မှုတွေလုပ်နေကြရှိပါတယ်ခင်ဗျဟိုဆိုတော့တစ်ဖက်မှာလည်းဘူကြီးပြောသလိုဒီဟိုလေရင်ပြစ်ဟိုလက်နက်ပစ္စည်းမပြောနဲ့နော်မောင်းမြန်တနက်တောင်မှအခက်အခဲရှိနေတဲ့အခါကျတော့ပြည်သူ့ကာကွယ်တပ်တွေအနေနဲ့စစ်ကောင်စီတပ်ကိုဘယ်လိုမျိုးခုခံနေလဲခင်ဗျဝင်းလင်းပြောလို့ရှိရင်အမေရိကန်တပ်မော်လည်းမိုင်းကြောက်ပါတယ်ဒါအမေရိကန်တပ်မတော်လည်းမိုင်းကြောက်ပါဒါအပွင့်နေပြောတာဒီဘက်မညီစစ်မှာမိုင်းကအဓိကပါဘောလားအဲဒီဟာဘက်တဆိုင်မှုဆိုတာသူ့ဘက်ကိုယ်ဘက်ဒီတက်နေပြတဲ့ range တွေအကွာအဝေးတွေအရန်กว่าတယ်အဲမျိုးတွေလည်းရှိပါတယ်အဲ့အတွက်သူတွေအနေနဲ့လကားနေနေအသက်မတည်အတိမခံပါနဲ့အဲအခုကို survive ပြအောင်နေပါနောက်လို့ရှင်ကိုယ်မကြိုက်တာတွေအတွက်လည်းကိုယ်ဘာလုပ်နိုင်လဲဆိုတာကိုလည်းပြန်စဉ်းစားပါအဲလကားနေနေတော့လူအမေတို့ကိုမဖြစ်နိုင်တဲ့အရာတခုတော့ဝင်ပြီးမလုံးပါနဲ့ဖြစ်နိုင်တဲ့အရာတွေအများကြီးရှိပါတယ်ဖြစ်နိုင်တဲ့အရာတွေကိုစဉ်းစားပြီးတော့မှအဲတက်နိုင်ဆုံးဆောင်ရွက်ပါလို့ကျွန်တော်တို့လို့အကြံဉာဏ်ပေးချင်ပါတယ်ဟုတ်ကဲ့ဘုရားကျွန်တော်ထပ်တီးချင်တာကဒီတက်တွင်းချင်းနေနဲ့ပတ်သက်လို့ပေါ့လေဟိုတက်ထဲမှာဒီစစ်တီအရာရှိတွေကိုအပြင်ထွက်တာဆာအများကြီးထိန်းချုပ်ထားရလို့ကျွန်တော်တို့ကြားရလို့ပါဘုရားကလည်းဒီမကြခင်ကမှထွက်လာတာဆိုတော့ဘုရားနောက်ဆုံးထွက်လာတဲ့အထိပေါ့လေတက်ထဲမှာဘာတွေဖြစ်ပျက်နေလဲခင်ဗျာတတိယမှာဘာတွေဖြစ်ပြနေလဲဆိုကျွန်တော်အတွေ့အကြုံရတာတော့ဗောနော်ကျွန်တော်တို့ဒီမြေပုံမောင်မားတွေစကားမပြောနိုင်ကြတာတွေနောက်ပြလို့ရှင်ဒီအဲမိဘနေပြီးတော့မှတက်ကထွက်မလာလို့ရှင်အမွေပြဲဆွန့်လို့တယ်ဆိုရဲလူတွေအဲနောက်ပြလို့ရှင်ဒီဘယ်လိုပြောမလဲဆိုကိုယ့်ရဲ့နေတနေချင်းတွေအကုန်လုံးနဲ့ဘယ်လိုပြောမလဲဆိုလုံးဝအကွဲပြေးသွားတာတွေတက်မိသားစုလို့ဆိုလို့ရှိရင်လည်းခုနောက်ပိုင်းမှာဆိုဘယ်လိုပြောမလဲဆိုအပြည့်နေပါထွက်မယ်ဆိုလို့ရှိရင်လိုလက်မထွက်ချင်မထွက်ကြတော့ဘူး။နောက်ပြလို့ရှိရင်တက်တယ်မှာဆိုလို့ရှိရင်ဘာဖြစ်လာလဲဆိုခုကျွန်တော်တို့ကျွန်တော်ခုထွက်လာတဲ့အဲဟိုပါဆိုလို့ရှိရင်ဒီဘယ်လိုပြောမလဲဆိုဟိုဒီပြင်ဦးလင်တအခါဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့လုံးဝအပြင်ပြေးမထွက်တာအောင်တင်းနန်းသားတွေတောင်ပြင်လုံးဝပြေးမထွက်တာအောင်ကျွန်တော်ရောက်တဲ့ဆက်ပြေးမထွက်တာအောင်ပုံအလုံးဝအဲ့ထဲမှာပဲပြိတ်တယ်လားဆိုတော့ဘုရားဒီလိုမျိုးအကြံကျုပ်သဘောမျိုးထိန်းချုပ်ထားတာဆိုတော့လေဒီအချင်းချင်းပေါ့နော်စစ်တီရာရှိတဲ့အချင်းချင်းတွေတွေးကြတဲ့အခါမှာစစ်ကောင်းဆောင်တွေရဲ့လုံရက်ကိုဟိုဘာတွေပြောဆိုနေကြလဲခင်ဗျအဲများသောအပြင်ကတော့ဒီဟိုပါနော်အဲဒီလက်ရှိကောင်းဆောင်တွေရဲ့ဒီအဲဘုရားမဲ့တို့ဟိုကောင်းဆောင်မှုတိတ်မကြိုက်ကြဘူးမကြိုက်ကြဘူးနောက်ပြလို့ရှိရင်ကျွန်တော်တို့ကဒီကျွန်တော်တို့ခုဒီလာကနီးမှာဆိုကျွန်တော်ဆွေးနွေးကြရတဲ့အားရရှိဘာကြီးဆွေးနွေးကြလဲဆိုဒီအဲဒီတက်ကကျွန်တော်တို့ခုချိန်မှာမဖြစ်မနေဘူးကျွန်တော်တို့ဒီဘယ်လိုပြောမလဲဆိုဟို transform လုပ်အောင်ပြောင်းလဲရအောင်မပြောင်းလဲလို့နေရတော့တဲ့အနေအထားတခုရောက်နေပုံလဲအကိဝိတာသူတို့တွေလက်ရှိချိန်ဒီမှာသူတို့တွေဒီဟာဟိုမသိဘူးမပြောင်းလဲနိုင်ဘူးဆိုလို့ရှိရင်ဒါအချိန်အပြည့်ဆိုလို့ရှိရင်ကျွန်တော်တို့မက်ဆီမမ်တနည်းနည်းနဲ့ပဲတနည်းဆိုတာတနည်းဆိုတာတော့များသွားလိမ့်မယ်ပေါ့တနည်းကြော်ကြော်လောက်ဆိုတနည်းတကြော်လောက်ပဲမှာသူဒီရှင်းနေဘူးမသိဘူးဆိုလို့ရှိရင်တက်ကပြက်လိမ့်မယ်လို့တော့ကျွန်တော်တို့ကရှင်းပြချင်းအများစုစွန့်နေကြဒီဟာဘိုးလေးအခုလိုမျိုးထွက်မလာလို့ရှိရင်ပေါ့လေတစ်ချိန်မဟုတ်တစ်ချိန်ဒါဟိုကိုရိုင်းစစ်စင်ပြန်လို့ရမယ့်အချိန်တွေရှိတာပေါ့ဆိုတော့အခုလိုမျိုးထွက်လာတဲ့အခါကျတော့ဒါဒီဘက်မှာစစ်ကောင်စီကိုတော်လှန်နေတဲ့ပြည်သူတွေနော်တော်လှန်ရေးအင်အားစုတွေနဲ့တို့နဲ့အပြင်မှာတွေ့တဲ့အခါကျတော့ဘွေးစိတ်ထဲမှာဘယ်လိုခံစားရလဲခင်ဗျအဲဒီလိုမျိုးဒီထွက်လာပြီးရဲ့နောက်ပိုင်းမှာတော့ဟိုတခါကြက်နဲ့နည်းနည်းလေးရှက်စရာလည်းကောင်းပါတယ်ဘာလို့လဲဆိုတော့အဲဒီအပြင်ဘက်မှာတွေ့ရတဲ့အချိန်မှာကျတော့ဒီမှာရှိတဲ့လူငယ်လေးတွေဟောလို့ရှိရင်ချို့လူတွေဆိုလို့ရှိရင်ဒီအဲသူတို့ဘွားတွေမှာဟိုကျွန်တော်တို့လူဝန်တန်းလူမျိုးလာကသာလူမျိုးလာကသာလူမျိုးမဟုတ်ဘဲနဲ့အဲဘွားမှာတင်းတောင်းတင်းနေနဲ့အကောင်းကောင်းမွန်နေနိုင်ရင်တားနဲ့တောင်မှဒီလောကထဲမှာသူတို့ပြောမယ်ဆိုရင်ဒီတိုင်းပြည်အတွက်အဲသူတို့ရဲ့ဘဝတွေသူတို့ရဲ့ဝါသနာတွေအကုန်လုံးဆွန့်လွတ်ပြီးတော့မှဒီထဲမှာဝင်ပြီးလုံလုံနေရတယ်အများကြီးတွေ့ရတဲ့အချိန်မှာကျွန်တော်နည်းနည်းလေးစိတ်ထဲမှာပူလာတာတော်တော်နောက်ကျနေပါလားလို့တော့မှနည်းနည်းရှက်မိတယ်ပေါ့အဲ့ဒါတော့အခုဆိုရင်ဘိုးကြီးရဲ့ဒီဇာတိဖြစ်တဲ့ခင်ဦးပါဝင်ပေါ့လေစကိုင်းတိုင်းထဲမှာဆိုလို့ရှင်တော့ပြောရမယ်ဆိုဒါဟိုခုခံတော်လှန်မှုအားကောင်းသလိုတစ်ဖက်မှာလည်းစစ်ကောင်စီတပ်ကဟိုဒီကြောင်ဒါအကုန်းဒီကြီးတက်ကနေရောပေါ့လေနော်ပုံစံမျိုးစုံနဲ့ဖိနှိပ်နေတာရှိတာပေါ့ပြောရမယ်ဆိုစစ်တလင်းပုံစံကိုဖြစ်နေတာပေါ့လေဆိုတော့ဒီလိုအခြေအနေမျိုးရှိတဲ့အခါကျကိုဇာတိရက်ရွာရောဒီလိုမျိုးခံနေရတော့လေ
ဘိုးကြီးစိတ်ခံစားချက်ဘယ်လိုရှိလဲခင်ဗျ တကယ်စိတ်မကောင်းဘူးခင်ဗျာ ဘာလို့စိတ်မကောင်းတာလဲဆိုတော့ကျွန်တော်တို့ဒေသတွေဟာရှင်းပြောလို့ရှိရင်ဒီအများစုကကျွန်တော်အကူတွေအမတွေညီအစ်ကိုမောင်နှမတွေအများစုပေါ့နော်အတော်တော်များများဘာလို့ကြာလဲဆိုတော့ဟိုဒီဖားကန့်လူနေရာမျိုးမှာသွားကြတယ်နောက်ပြီးလို့ရှိရင်အမျိုးသမီးဆိုလို့ရှိရင်ကျွန်တော်ငယ်ရဆိုရှင်ဒီဂျန်ကုန်လို့ပေါ့သွားဖို့ဆိုကြောက်တယ်ဒါပေမဲ့အမျိုးသမီးကိုယ်တိုင်မလေးရှားတွေနောက်ပြီးလို့ရှိရင်ဒီထိုင်းနေမှာသွားပြီးအလုပ်လုပ်ကြအဲ့လိုဒီသူတို့ရဲ့ဒီငယ်ဘဝတွေကိုသတိပြုရမှာဘာလို့ကြလဲဆိုအိမ်ယူလမ်းပို့တယ်အိမ်နေရာတွေမှာဘာလို့ကြလဲဆိုသူအိမ်ယူစောက်ကြတယ်အဲသူတို့ကပတ်စံလေးနဲ့စောက်တယ်နောက်ပြီးလို့ရှိရင်အဲ့လိုမျိုးလုပ်ပြီးတော့မှဒီပတ်စံကိုချစ်ချုပ်ပြီးတော့မှသူများနိုင်ငံမှာကျွန်ခံပြီးတော့မှအဲ့လိုလုပ်ကြတာဒါအဲကျွန်တော်တို့နိုင်ငံရဲ့ဒါမယိုးလှအလုပ်လုပ်တော့ဖြစ်နေတာဆိုတော့များကျွန်တော်တို့ဒေတာတွေအကုန်လုံးမှာအဲ့လိုမျိုးလုပ်ပြီးတဲ့ဒီစစ်စစ်ကုန်းနဲ့ဆုထားတဲ့အိမ်တလုံးဖြစ်ဖို့ဆိုတာဘဝတစ်ခုပဲဗျအဲ့ဒါတော့ကျွန်တော်နားလဲနားလဲတယ်ဆိုတော့အဲဒီအိမ်တလုံးဖြစ်ဖို့ဆိုလို့ရှင်တို့ဒီအများကြီးစုရတယ်နောက်ပြီးရှင်တို့ဒီအဲဒီကိုယ်အိမ်ကိုကျွန်တော်တို့ဂျာသူဂျာသားအများဆိုတာအိမ်အញ្ញမ်းတန်မှုထားအိမ်အញ្ញမ်းတန်ထားတဲ့နောက်ပြီးနေအញ្ញမ်းတန်မှုထားအဲ့လိုမျိုးတန်မှုထားတဲ့အခြေအရာတွေအကုန်လုံးခုချင်းမှာဆုံးရှုံးရတယ်ဆုံးရှုံးရတယ်မိချုပ်ခံတယ်သူတို့ဘယ်လောက်ခံစားရမလဲဆိုတာကိုကြည့်ကြည့်လို့ရဟုတ်ကဲ့ဗျာဒီလိုအခြေအနေမှာပေါ့လေနော်မထွက်လာသေးတဲ့သူတွေဘုရားလုံးဖို့ကင်ဘက်တွေတက်သေးရဒီစစ်တီအရာရှိတယ်ကိုဟိုဘွေးပါပြောချင်လဲခင်ဗျခုချိန်မှာဒီနိုင်ငံရဲ့အလှည့်အပြောင်းပေါ့နော်နိုင်ငံရဲ့အလှည့်အပြောင်းနောက်ပြီးရှင်တက်မလို့ရဲ့အလှည့်အပြောင်းကျွန်တော်ဒီစနစ်ကြီးတစ်ခုရဲ့မကောင်းတဲ့တားကောင်တွေဖြစ်ကျွန်တော်တို့ဒီအောက်ခြေစစ်သားတွေနောက်ပြီးရှင်ဒီဝန်တန်းတွေအရာရှိကြီးတွေအများကြီးပါပဲဒီလိုမျိုးဒီထဲမှာဟိုစတေးခံနေရလက်ရှိချိန်မှာကျွန်တော်တို့ဒီနိုင်ငံရေးကကျွန်တော်တို့လာပြီးပတ်သက်ပြီးပေါ့ပတ်သက်ပြီးနောက်ပြီးရှင်ကျွန်တော်တို့ခုတိုက်နေရတဲ့လူတွေကရှင်းရှင်းပြောလို့ရှင်ဒီကျွန်တော်တို့နဲ့တသားတယ်ကျွန်တော်တို့ရဲ့မိဘဆွေမျိုးတွေလည်းပါရင်ပါမယ်နောက်ပြီးရှင်ဂျီကိုမောင်နှမတွေလည်းပါတယ်ပါမယ်နောက်ပြီးရှင်ဒီကျွန်တော်တို့ပြည်သူတွေကျွန်တော်တို့ကာကွယ်ရမယ့်လူတွေကျွန်တော်တို့တိုက်နေကြတယ်အဲ့လိုဖြစ်တဲ့အချိန်မှာကျွန်တော်တို့တွေနဲ့ဆုံးဖြတ်ချက်ကိုတော့လက်ရှိဖြစ်နေတဲ့ဟာကိုတော့ပြန်လဲတုံ့တက်တင်တယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့အခုလိုပြည့်ပြည့်စုံစုံဖြစ်ကြပြီးတဲ့အတွက်ဘိုးကြီးစစ်တူအောင်မြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါခင်ဗျာ